ဟုတ်ကဲ့အားလုံးပဲမင်္ဂလာပါခင်ဗျာဒီကနေ့မှာကျွန်တော်မျှဝေပေးသွားမယ့်သင်ခန်းစာလေးကတော့ကိုယ့်ရဲ့မျိုးလေးအကြောင်းကိုအလွယ်ကူဆုံးနဲ့အယူဆဆုံးတော့ဘယ်လိုပြောကြမလဲဆိုတဲ့သင်ခန်းစာလေးပဲဖြစ်ပါတယ်ကိုယ့်ရဲ့မျိုးလေးအကြောင်းကိုပြောကြမယ်ဆိုတဲ့အခါမှာကျွန်တော်တို့ကဒီအကြောင်းအရာတွေကိုအဓိကထားပြီးပြောကြမလဲပေါ့နော်ဥပမာဗျာဘာကိုယ့်မျိုးထင်းမှာချိတဲ့အရာတွေကိုပြောပြလို့ပြောပြရမှာပေါ့နော်ဘာတွေရှိတယ်လဲကိုယ့်မျိုးထင်းမှာဘာရှိတယ်လဲတကယ်လို့ယထာဘူတာယုံတွေရှိတယ်ဆိုလို့ရှိရင်ဘူတာယုံတွေရှိတယ်အဲ့တော့မလားကျွန်တော်မျိုးထင်းမှာနောက်ထပ်စက်သားဆိုင်တွေဟုတ်လားဘားတွေရှိတယ်ဆိုလို့ရှိရစက်သားဆိုင်တွေဘားတွေရှိတယ်ဗောနော်ကျွန်တော်ပြည်တင်မှာဆိုလို့ရှိရတာနာမည်ကြီးတဲ့ True Effect Tower ရှိတယ်ဟုတ်တယ်မလားအမျိုးတွေရှိတာဗောနော်ပြီးတော့ကိုယ်မှာကိုယ်နေတဲ့မျိုးနာမှာဘားတွေရှိတယ်လေဗောနော်ဟိုမှာကန်းရှည်တွေဘားတွေရှိတယ်ဆိုလို့တော့ကန်းရှည်တွေရှိတယ်ဗောနော်အမျိုးကိုမျိုးထင်းမှာရှိတဲ့အရာလေးတွေကိုပြောပြမှာဖြစ်ပါတယ်ခင်ဗျာဒီတော့ဗျာကျွန်တော်အဲ့လိုတွေပြောကြမယ်ဆိုတဲ့အခါမှာကျွန်တော်အင်္ဂလိပ်လိုကျွန်တော်ကဒီ there is နဲ့ကျွန်တော်ဒီ there are ဆိုတဲ့စကားလုံးနှလုံးကိုသုံးပြီးတော့ပဲပြောကြတယ်ပေါ့နော်အလွယ်ကူဆုံးအနေနဲ့ပေါ့ Okay ကျွန်တော်တို့အဲ့ဒါတွေကိုကျွန်တော်ဘယ်လိုတွေသုံးပြသွားမလဲဆိုတော့ကျွန်တော်နောက်မှဆက်ပြီးပြောပြသွားပါမယ်ကျွန်တော်နောက်မှပြောပြထားတဲ့ဒီပြောပြထားတဲ့စကားလုံးတွေကိုတော့ကျွန်တော်ကဒီအင်္ဂလိပ်ကျောင်းဆရာတွေရဲ့အင်္ဂလိပ်လေယူလေသိအမှားအကန့်နဲ့မှကျွန်တော်ကထွက်ပြထားပါတယ်ဗောနော်ဆိုရပါကျွန်တော်ထွက်ပြထားတာတော့မဟုတ်ဘူးဗောနော်သူတို့ရဲ့အတာတွေကိုကျွန်တော်ကယူပြီးတော့ထည့်ပြထားတာဖြစ်ပါတယ်ခင်ဗျာအကြမ်းမောအလုံးအတွက်အစဲပြေးလိမ့်မလို့ကျွန်တော်မျှော်လဲပါတယ် Okay အဲ့ဒါဆိုရင်ကျွန်တော်တို့တဲ့ခန်းစာလေးတွေကိုစလိုက်ရအောင်ဗောနော် Okay ပါThere is a station. There is a station. There is a swimming pool. There is a swimming pool. There are two theaters. There are two theaters.There is a factory. There is a factory. There are two parks. There are two parks. There are three cafes. There are three cafes.There is a castle. There is a castle. There isn't a restaurant. There isn't a restaurant.There isn't a town hall. There isn't a town hall. There aren't any schools. There aren't any schools. There isn't a post office. There isn't a post office.There aren't any cafes. There aren't any cafes. There aren't any bars. There aren't any bars. There isn't a train station.There isn't a train station. There isn't a library. There isn't a library. There aren't any supermarkets. There aren't any supermarkets.There aren't any parks.
There aren't any parks. There isn't a police station. There isn't a police station. ဟုတ်ကဲ့ပါခင်ဗျာလူကြီးမင်းများအနေနဲ့ဒီဗီဒီယိုလေးကိုကြိုက်နှစ်သဘောကျတယ်ဆိုလို့ရှိရင် subscribe လုပ်ပေးခဲ့ဖို့ကျွန်တော်တောင်းဆိုပါရစေခင်ဗျာဟုတ်ကဲ့ပါအားလုံးကိုကျေးဇူးအများကြီးတင်ပါတယ်ခင်ဗျာ